င်ဖုံးသက်ဝေဖတ်ဖို့နှွေးရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားစေပါခင်ဖုံးသက်ဝေမိုးရိပ်မိုးဥတွေကျူးပြီးဆိုရင်ပန်းနေနီတွေပွင့်ပြီးဆိုရင်ချွင်းချက်မရှိအယူတည်နေတဲ့တုံမှာပဲကျွန်တော်တို့ရဲ့ပုံတို့ပတ်စလေးတွေအကြောင်းချဲ့ကားထားတဲ့တခြင်းတွေတော့တခါတလေ ရေးပြဆိုပြပါတယ်ပိုးဖလန်လေးတကောင် သူ့အတောင်ပံတွေကို ချွတ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပေမဲ့သူ့လေးလံဖိစီးမှုနဲ့သူပါခင်ဖုံးတဝေးဒီလိုကြောင့်သာကျွန်တော်မိကိုရှာဖွေတွေ့ရှိခဲ့ပါတယ်ကံသုံးစင်ကို ရောက်ဖြစ်ခဲ့သေးတယ်ရေလှိုင်းလာရာတိုင်းရေညှိပင်လေးတွေဆက်လက်ရွေလျားနေကြရေလေကျွန်းကငှက်တွေအရင်လိုတေးတီဖောင်ဖွဲ့နေကြတရားပြက်ကြီးရဲ့လက်ကြံတိုင်တွေက ရေလဲမှာထိုးထိုးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်။အင်မတန်အထီးကျန်လှပေမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့။တချို့လူတွေအတွက်လမ်းခွဲတယ်ဆိုတာလွယ်လွန်ပါတယ်။ကိုအေးဖို့ကိုရှင်ပြီးထပြန်ကြုံပဲ။ခက်တဲ့ခင်ဖုံးသက်ဝေရဲ။မအောင်မြင်ခဲ့တဲ့မြောက်ရက်ကကျယ်တွေဒူဝန်ကျယ်ကိုစိတ်နာသလိုဘသူငိုးနေတာလဲကွယ်။ ဒီမှာတိတ်ခတ်တယ်။ကမ်းပြိုနာကတစ်ပင်ကတော့မရှိရှာတော့ဘူး။အဲ့ဒီလိုဆိုမှဖြင့်သူ့တစ်မြစ်တွေမှာညိနေခဲ့ဘူးတဲ့ကျွန်တော်တို့ရဲ့စက်ကူလေးလေးလည်းမရှိတော့ဘူးပေါ့။နှက်ဝက်ထားတာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်။အခြေတဲ့ချင်းသေးအလုံးတိုးငယ်ဖြစ်သွားတဲ့တော့နှုတ်ဆက်ပါတယ်။ဟယ်လင်ကေလာပြောတဲ့အတိုင်းဆိုရင် ခင်ဖုံးသက်ဝေမှန်ပါတယ်ချစ်စရာကောင်းတဲ့ဘယ်မိမပြိုကအကြာကြီးစောင့်နေမှာမို့လို့လဲရှေ့ကိုတွားနေတဲ့ယထာမှာနောက်ပြန်ထိုင်စီရင်ဝေးကွာခြင်းဆိုတာကို ပိုနားလေလာရတယ်မဲဇလီပင်နန်းတွေတရွေ့ရွေ့ကြံခဲ့ပြီဖဲချိုးရောင်စုံတွေကြံခဲ့ပြီဖိုးချိုတချင်းတွေကြံခဲ့ပြီပန်တင်ချိုင်းကစောင့်နေမယ်ဆိုတာတွေကြံခဲ့ပြီ ကြောင်းသားကပ်ပြပြီးစပိန်ငှားလို့ရတဲ့ဆိုင်လေးတွေဂျန်ခဲ့ပြီးဟိုနာကတချင်းစတင်တဲ့နေရာဒီနာကအချစ်စတင်တဲ့နေရာအားလုံးဂျန်ခဲ့ပြီးဘသူခေါ်တဲ့မှကြားရလို့တော့မဟုတ်ပါဘူးရွာရိုးကိုပေါ့ကျွန်တော်လျှောက်သွားနေခဲ့တာဆယ်စုနှစ်တခုစားတယူဇနာနှစ်ယူဇနာခြေရာတွေတောင်ပြလို့ ပင်လေပက်ပင်းနဲ့ကျွန်းကျို့ကျွန်းကြားမှာအိတ်တဲ့ခါအိတ်တဲ့တခါတလေကမ်းခြေတွေကြောက်ညိုနန်းဆောင်မြင့်တွေခရုကုံတွေဖွေးဖွေးလှုပ်အောင်ခင်းထားတဲ့ရိုးမြေကြလမ်းကလေးတွေတခါတခါစံပြာလုံးနဲ့ခင်တန်းตาရတွေခင်ဖုံးတက်ဝေလို လူစကားပြောတတ်တဲ့ပန်းပွင့်လေးတွေတခါတလေတချို့တောင်ပေါ်ရွာလေးတွေမှာတဆောင်းတန်တွေ ကျွန်တော်ပြောသလောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကယုံပင်လေးကို ရှက်တက်မာတယ်ဒီလိုတိုက်ဆိုင်လာတဲ့ညတွေဆို လူတခြားအိမ်မက်တခြားပါပဲတခါတခါတော့ခေါင်းစဉ်ပေါက်ပြက်ပြက်နဲ့စစ်မဲ့လမ်းကြားတွေအရင်နီးကိုတုံပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီကိုတွေဆေးဆီယာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေ မုတ်တုံကွေရာရှိုးရီမြောင်တွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါတခါစိတ်လိုက်မှန်ပါငိုခွေးမရှိတဲ့ထက်ခိုးလေတွေဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြဆရာ ဖြစ်လာခဲ့ပုံရပါတယ်ညီကပါရေးခင်ဖုံးတက်ဝေရေးဟောဒီလိုရတုဇိုးတွေလင်္ကာပြက်တွေနဲ့သေးနှုတ်သူရဲ့စက်တမှုမှာပျော်နိုင်ကြပါစေ။ ပုံမှန်မှာပဲခင်ဖုံးသက်ဝေပြစ်တော့ပြစ်တော့ပြောဘူးတလို့စေကန်းပြပြတိုင်းအချိန်မှန်မှန်စားခိုင်းတာတို့ secret တွေအပူအဆက်တွေရှော့ခိုင်းတာတို့ဘယ်ချိန်ကလေးကဒီလိုစောင့်အောင်လာလဲဆိုတော့ပြုတ်ဝဲတော်နှင်းရုပ်ရှင်ယုံတင်တဲ့နေ့ကပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြဘူးခင်ဖုံးသက်ဝေခုနှစ်တွေတက်ကြွတွေဒါတွေကိုပဲထက်ထက်မင်းနေတယ် ပြီးတော့ဇုံလုံးကဲနေသူက ရှုမြော်ကင်းကို ကြည့်သလို ကျွန်တော်ကို သူတို့ကြည့်ကြတယ်။အားလုံးကိုရွရွချွန်ချွန်အရှုံးပေးလိုက်ပါတယ်။မနေ့ကကိုဒီနေ့လို့စိတ်မှထင်းလာရင် အားလုံးလွမ်းတက်သွားကြပါလိမ့်မယ်။ခွင်းလွတ်နေကြကဘာတွေကို တိုက်စားဖြိုချခဲ့တဲ့မြင့်ကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်။ကျွန်တော်မှားခဲ့ပါတယ်။ဒါက ဧပြီတောင်းကတစ်တပင်ဖြစ်ပါတယ်။တောင်းမှန်ပါတယ်။ဒါကကျွန်တော်ပွင့်စေခြင်းနဲ့စနေရောင်ပန်းတပွင့်ဖြစ်ပါတယ်။ခင်ဖုံးတက်ဝေ လောင်ရဲနေမှလည်းကျွန်တော်သိပါတယ်။ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရေတဲ့ပြုံးတတ်တာကျွန်တော်သိပါတယ်။အလွယ်တကူထုတ်သုံးမိတိုင်းအလွမ်းဟာအန်ဒီရဲ့များလာတယ်။နှွေလေယူးတွေဇဝေဇွားနဲ့ ိုက်နေကြပြန်ပါပြီအလွန်ကျွန်စွန်စားရတဲ့အရက်မှာ သူလိုငါလို ကျွန်တော်အရင်လိုပါပဲခင်ဖုံးတဝေးဒီတညလည်းအရင်ညကစူတောင်းလိုတစ်ခါလောက်ပဲထက်တွေ့ခြင်းမိပါတယ်နှုတ်ဆက်ဖို့ပါတန်တင် နာဆင်ပေးခဲ့ကြတဲ့တူတူတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။